အားလုံးပဲမင်္ဂလာပါတရားပဲတင်မှုပဲစီလို့ပလီတမဘာစီဖို့တော့ကျွန်တော်ယခုတစ်ပတ်ကျွန်တော်တို့သူနေ့ကျွန်တော်ခရစ်ယာန်တို့ရဲ့အောင်ပွဲ Easter Sunday အရှင်ပြန်ထောင်းမြောက်တော်မူရာတနင်္ဂနွေတော်နေ့မြတ်မှာတဖန်ပြန်ပြီးတော့မှအတူတကွဆင်ခြင်နှလုံးသွင်းပြီးတော့မှဘုရားသခင်နဲ့အတူမိသားရာဖွဲ့ဝတ်ပြုကိုယ်ွယ်ခွင့်ကိုပေးတယ်နာမတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့ဒီဘက်က Easter Sunday ခရစ်တော်ရှင်ပြန်ထမြောက်တော်မူရာနေ့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘုရားကျောင်းမှာယခင်ကဲ့သို့ကျွန်တော်တို့တစုတဝေးဒီဝတ်ပြုကိုယ်ွယ်ခွင့်ကိုကျွန်တော်တို့မရတော်ညာလည်းပဲယုံကြည်သူတင်းသူတင်းသားကျွန်တော်တို့ရဲ့တင်းသူတင်းသားအိမ်တော်မိသားစုတွေခရစ်တော်ရဲ့ရှင်ပြန်ထမြောက်တော်မူရာနေ့ကိုပြန်ပြောင်းအောင်မြင်တရိယာဖို့ဆိုပြီးတော့မှကျွန်တော်တို့ဒီမနေ့မှာအိမ်အသီးသီးကိုကျွန်တော်တို့ Easter ကျက်ဥကျွန်တော်တို့သွားပြီးတော့မှဝေမျှပေးပါတယ်ဆိုတော့ဒီဝေမျှပေးတဲ့စီစဉ်ဆောင်ရွက်ပေးတဲ့သူတွေဝေမျှပေးတဲ့လူငယ်မောင်များကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဆိုတော့ဒီ Easter ကျက်ဥကိုကျွန်တော်တို့ကြည့်တဲ့အခါမှာကျက်ဥပေါ်မှာကျွန်တော်ကျမ်းချက်လေးတွေရေးထားတာရှိတယ်ကျမ်းချက်လေးတွေမကဘူးအကြောင်းအရာလေးတွေရေးထားတာရှိတယ်ဆိုတော့အသင်းသူသင်းသားတွေအနေနဲ့ကိုရတဲ့ကျက်ဥပေါ်ကကိုရဲ့ကျမ်းပိုက်ကိုလည်းပဲပြန်ပြီးတော့မှဖတ်ကြည့်ကြပါရေးထားတဲ့အကြောင်းအရာကိုလည်းပဲဆင်ခြင်ကြရအောင်ကျွန်တော်တို့တကယ်အရေးကြီးသောအချိန်တိုင်းဖြစ်တယ်ကျက်ဥရဲ့သင်္ကေတအနှစ်သာရကပါလဲလို့ကြည့်တဲ့အခါမှာဒီ Easter ကျက်ဥကျွန်တော်တို့အချင်းချင်းတရားနဲ့တရားဝေမျှခြင်းကပါသက်သေပြုလဲဆိုတာအသိပြုပြင်ခြင်းဖြစ်တယ်ကျက်ဥထဲကနေပြီးတော့မှအကောင်မဖြစ်သေးခင်မှာတစ်ချိန်ကြာလို့ရှိရင်အကောင်ဖြစ်လာမယ်ပြုပြင်ခြင်းနဲ့အတူတစ်ချိန်ကြာလို့ရှိရင်ဒါကျက်ဥထဲကနေအကောင်ပေါက်လာတာဒါတနည်းအားဖြင့်ကျွန်တော်တို့ထမြောက်ခြင်းကိုပုံဆောင်ခြင်းဖြစ်တယ်ခရစ်တော်သည်သင်ချိုင်းမှာ3ရက်တိုင်ကျက်ဥထဲမှာသူရှိနေတယ်3ရက်မြောက်တဲ့နေ့မှာသူထမြောက်တယ်တနည်းအားဖြင့်အကောင်ပေါက်သွားတယ်ဒီပြင်နောက်တစ်ခုလွတ်မြောက်ခြင်းကိုရည်ညွှန်းပါတယ်ဒါ Easter ကျက်ဥရဲ့ဖော်ပြတဲ့အနှစ်သာရကတော့အသစ်ပြုပြင်ခြင်းရှင်ပြန်ထောင်းမြောက်ခြင်းလွတ်မြောက်ခြင်းဖြစ်တယ်ကျွန်တော်တို့အားလုံးဒီအပြစ်တရားကနေလွတ်မြောက်တယ်တေခြင်းကနေလွတ်မြောက်တယ်တနည်းအားဖြင့်စာရန်ရဲ့မောင်မိုက်တကူကနေလည်းကျွန်တော်တို့လွတ်မြောက်သွားပါပြီကျွန်တော်တို့ခဏခဏပြောတယ် No Christ no Christmas ခရစ်တော်ဒီလူစားတိကိုမခံယူဘူးဆိုရင် Christmas ဆိုတဲ့ခရစ်တော်မွေးဖွားတဲ့အကြောင်းအရာကိုကျွန်တော်တို့စင်ရင်ကျင်းပစရာအကြောင်းမရှိပါဘူးနောက်တစ်ခုနဲ့ကျွန်တော်ထပ်တိုးပြီးတော့မှပြောချင်တာက no resurrection no Christianity လို့ကျွန်တော်အဲ့လိုမျိုးနောက်တစ်ခုထပ်ထည့်ချင်ပါဘူး no resurrection ရှင်ပြန်ထောင်းမြောက်ခြင်းမရှိဘူးဆိုလို့ရှိရင် no Christianity ခရစ်တော်ရဲ့နောက်လိုက်တမန်ပြည့်ခရစ်ယာန်ဘာသာဆိုတာပေါ်ပေါက်လာစရာအကြောင်းမရှိပါဘူးဆိုတော့ဒီနေ့ resurrection ခရစ်တော်ဒီရှင်ပြန်ထောင်းမြောက်တဲ့အတွက်ကြောင့်သူ့ရဲ့နောက်လိုက်တွေဖြစ်တဲ့ယုံကြည်သူတွေရှိလာတယ်။တနည်းအားဖြင့်ခရစ်ယာန်ဘာသာဆိုတဲ့ခရစ်တော်ကိုယုံကြည်ကိုးကွယ်သောဘာသာကြီးပေါ်ပေါက်လာရခြင်းဖြစ်ပါတယ်။ကျွန်တော်တို့မိမိအိမ်တီးတီးမှာကျွန်တော်ကြည့်နေတဲ့ယုံကြည်သူမိတ်ဆွေများလည်းပဲကိုယ့်ရဲ့ကျမ်းတမန်ကျမ်းစာအုပ်လည်းကျွန်တော်တို့ဒီကွာဖွင့်ကြရအောင်။ကောရိန္သုဩဝါဒစာပထမစာအခန်းကြီး15အငယ်14မှာဒီလိုပြောပါတယ်။ကောရိန္သုဩဝါဒစာပထမစာအခန်းကြီး15အငယ်14ခရစ်တော်သည်ထမြောက်တော်မူလျှင်ငါတို့ဟောပြောခြင်း၌အကျိုးမရှိသင်တို့ယုံကြည်ခြင်း၌လည်းအကျိုးမရှိရှင်းရှင်းလေးပဲခရစ်တော်သာရှင်ပြန်ထမြောက်ခြင်းမရှိဘူးဆိုလို့ရှိရင်အခုကျွန်တော်ဟောပြောနေတာလည်းအလကားပဲနေ့ကျွန်တော်တို့ရဲ့ဟောပြောခြင်းကအဓိပ္ပာယ်မရှိဘူးအကျိုးမရှိဘူးထိုနည်းသူငါတို့၏ယုံကြည်ခြင်း၌လည်းအကျိုးမရှိကျွန်တော်တို့ယုံကြည်ခြင်းခရစ်တော်မထမြောက်ဘဲနဲ့ကျွန်တော်တို့ယုံကြည်တယ်ဆိုလည်းဒါလည်းအတိတ်ပဲမဲ့ပါပဲဆိုတော့ဒီနေ့ရှင်ပြန်ထမြောက်ခြင်းသည် resurrection သည် the foundation of Christianity ဖြစ်ပါတယ်ခရစ်တော်၏ထမြောက်ခြင်းသည်ခရစ်ယာန်ဘာသာ၏အခြေခံအုတ်မြစ်ဖြစ်ပါတယ်ထမြောက်ခြင်းမရှိဘူးဆိုရင်ခရစ်ယာန်ဘာသာသည်အုတ်မြစ်မရှိတာနဲ့အတူတူပဲအချိန်တိုင်းပြိုကျပျက်စီးသွားပါလိမ့်မယ်။ဒါကြောင့်မလို့ထမြောက်ခြင်းကခရစ်ယာန်ဘာသာရဲ့အခြေခံအုတ်မြစ်လည်းဖြစ်ပါတယ်။ရှေ့တစ်ပိုက်ကျွန်တော်တို့နည်းနည်းလေးဆက်ဖတ်ကြည့်အောင်အငယ်15မှာ
Tomia Maka, Nado di Piatki, a Muma, Mamando that they can, Chicha. Mamando that they can, Chibalime. Critoga, Matamia, when it's General Tamia Payang, General, the Dingang, Yang, General like your message, the Niapi, Crito, Matamia King, General, Hope your January, General, that theory, Alawale, Mamando that they, Chibalime. No resurrection. Fox witness ဖြစ်သွားပါလိမ့်မယ်။မာယွင်သောသက်သေဖြစ်သွားပါလိမ့်မယ်။ဒါကြောင့်မလို့ no resurrection Christianity is hoax H O A X hoax လို့ပြောပါတယ်။ဆိုထမြောက်ခြင်းမရှိဘူးဆိုရင်ခရစ်ယာန်ဘာသာသည်လက်ကွက်တကယ်ပြလိန်ညာသောဘာသာပဲဖြစ်ပါလိမ့်မယ်။ခရစ်တော်မထမြောက်ရင်ကျွန်တော်တို့ခရစ်ယာန်ဘာသာဟာလည်းပဲသူတစ်ပါးကိုလက်ကွက်နဲ့လိန်ညာနေတဲ့ဘာသာတစ်ခုပဲဖြစ်ပါလိမ့်မယ်ကျွန်တော်တို့နောက်တစ်ပိုင်းလေးထပ်ကြည့်အောင်ရှင်းသားလေးမှာအငယ်19တိကောခန်းကြီး15အငယ်19မှာခရစ်တော်သည်ထမြောက်တော်မမူလင်သင်တို့သည်ယုံကြည်တော်လဲအကျိုးမရှိဒုစရိုက်အပြစ်အောင်နိုင်ရှိကြသေး၏လို့ပြောပါတယ်ဒီနေ့ခရစ်တော်မထမြောက်ခဲ့ဘူးဆိုရင်ကျွန်တော်တို့ဘယ်လောက်ပဲယုံကြည်ခြင်းခိုင်ပါတယ်ပဲပြောကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာအကျိုးမရှိဘူးအတိတ်ပဲမရှိဘူးယုံကြည်ရင်လည်းပဲဘာမှအကျိုးရှိမှာမဟုတ်ဘူးတဲ့နောက်တစ်ချက်ဒုစရိုက်အပြစ်အောင်နိုင်ရှိကြသေး၏ခရစ်တော်မထမြောက်ဘူးကျွန်တော်တို့ဘလောက်ပဲယုံကြည်တယ်ပြောခရစ်တော်ဒီသေခြင်းကိုမအောင်နိုင်ဘူးဆိုရင်ကျွန်တော်တို့ဒီသေခြင်းတရားအပြစ်တရားရဲ့အောက်မှာပဲကျွန်တော်တို့ရှိနေပါသေးတယ်ချစ်တော်တော်မိတ်ဆွေများ no resurrection wastes our time ကျွန်တော်တို့ကိုတော့ကိုးကွယ်တယ်ဒါပေမဲ့ကျွန်တော်တို့ထမြောက်ခြင်းမရှိခဲ့ဘူးဆိုရင်ကျွန်တော်တို့အချိန်ကုန်လူပန်းရုံတက်ပဲအချိန်ဖြုံးရုံတက်ပဲရှိပါလိမ့်မယ်ဒီကနေ့တောက်ကြနေ့ Good Friday လို့ကျွန်တော်တို့ခေါ်တဲ့မဟာတောက်ကြကြီးနေ့မှာကျွန်တော်တို့ဝတ်ပြုကိုးကွယ်ခြင်းကိုလုပ်တဲ့အခါမှာခရစ်တော်ဤဒုက္ခဆင်းရဲဝေဒနာခံခြင်းနဲ့အတူကျွန်တော်တို့အပြစ်တွေအတွက်ကားတိုင်းတိုင်းအသက်ဆွခြင်းတရားပြည့်အသေးခံခြင်းကိုကျွန်တော်တို့ပြန်ပြောင်းအောင်မင်းတတိယတဲ့အနေနဲ့ကျွန်တော်တို့မဟာတောက်ကြကြီးနေ့ကိုကျွန်တော်တို့ဝတ်ပြုကိုးကွယ်ကြတယ်ဒီနေ့ကခရစ်တော်ကိုယ်တိုင်ပြောထားတဲ့တေခြင်းကိုအောင်နိုင်တဲ့နေ့ဒီနေ့ပြည့်သူ့ရဲ့နောက်လိုက်ဖြစ်တဲ့ကျွန်တော်ကျမတို့ယုံကြည်ကိုးကွယ်တဲ့ခရိယန်သင်သူသင်သားတွေအားလုံးရဲ့အောင်ပွဲဖြစ်ပါတယ်ဒီနေ့ခရစ်တော်ကိုယုံကြည်ကိုးကွယ်တော့ယုံကြည်သူအားလုံးရဲ့အောင်ပွဲခံရနေ့Easter day Easter Sunday ဖြစ်ပါတယ်ကျွန်တော်တို့ထမြောက်တယ်တနည်းပြန်ရှင်းတယ်ဆိုတဲ့အဓိပ္ပာယ်ကျွန်တော်နည်းနည်းလေးတဲကွဲလေးပို့သိရအောင်ကျွန်တော်တို့ကြည့်ရအောင်တကယ်ယေရှုခရစ်တော်က resurrection လို့ကျွန်တော်တို့သုံးတယ်တနည်းပြန်ရှင်ပြန်ထမြောက်ခြင်းဆိုတဲ့အဓိပ္ပာယ်ဒီနေ့သူ့အားဖြင့်ပြန်ပြီးတော့မှရှင်ပြန်တဲ့လူ၃ဦးတည်းရှိတယ်အဲ့ဒီထက်ကကျွန်တော်တို့တူအနေနဲ့လာဇရုကပြန်ရှင်တယ်တနည်းပြည့်အင်္ဂလိပ်လိုပြောရင် re-alive ပြန်ပြီးတော့မှရှင်လာတယ်မတူဘူးစာလုံးနှလုံးက resurrection re-alive ကေရှုခရစ်တော်သည်ရှင်ပြန်ထမြောက်တဲ့အခါမှာသူက different body ခြားနာသောကိုယ်ခန္ဓာဖြစ်သွားပြီနော်ခြားနာတဲ့ကိုယ်ခန္ဓာနဲ့သူပြန်ပြီးတော့မှရှင်ပြန်ထမြောက်ပြီးတော့မှသူ never die ဘယ်တော့မှပြန်မသေတော့ဘူးကေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းသည်ထာဝရရှင်တန်ခြင်းဖြစ်တယ်ပြန်ပြီးတော့မှမသေးဘူးဒါပေမဲ့ကတော့လာဇရုကိုကြည့်တဲ့အခါမှာသူက realize ပြန်ပြီးတော့မှရှင်လာတယ်ဒါပေမဲ့သူက same body ဒီခန္ဓာကိုယ်ပဲဒီလူသားဒီမြေကြီးမြေမုတ်ဒီကနေလာတဲ့ဒီခန္ဓာနဲ့ပဲသူပြန်ရှင်တယ်အချိန်တန်တဲ့အခါမှာသူ die again ပြန်သေးတာပဲပြန်ပြီးတော့မှကျွေလွင့်သွားတယ်တော့ဒီနေ့ကျွန်တော်တို့သခင်ယေရှုခရစ်တော်ကျွန်တော်တို့ကိုးကွယ်ယုံကြည်တဲ့ခရစ်တော်သည်ပြန်ပြီးတော့မှမသေးတဲ့ထာဝရထမြောက်ခြင်းနဲ့ပြန်ရှင်တဲ့ဖခင်ဖြစ်တယ်ချစ်တော်ဓမ္မမိတ်ဆွေများဒီနေ့ကျွန်တော်တို့ရှင်ပြန်ထမြောက်တော်မူခြင်း Easter Sunday တွင်ခရစ်တော်ဖော်ပြခဲ့တဲ့သက်သေ၃ခုကျွန်တော်တို့ဒီဘဝဆင်ခြင်ရအောင်ခရစ်တော်ဖော်ပြခဲ့တဲ့သက်သေ၃ခုထဲမှာနံပါတ်1တစ်ခုပထမနံပါတ်1တစ်ချက်အနေနဲ့ resurrection is a fulfillment of prophecy fulfillment of prophecy တကယ်ယေရှုခရစ်တော်ရှင်ပြန်ထမြောက်မှုက
ဓမ္မဟောင်းထဲကအနာဂတ်စကားတွေကိုပြည့်စုံစေရန်ဖြစ်တယ်ကောရိန္သုဩဝါဒစာပထမဆောင်ခန်းကြီး15အငယ်3နဲ့4ကိုကျွန်တော်တို့ကြည့်တဲ့အခါမှာခရစ်တော်သည်ကျမ်းစာလာသည့်အတိုင်းငါတို့အပြစ်ကြောင့်အသေးခံတော်မူ၏တကြိုပြီးမှကျမ်းစာလာသည့်အတိုင်း3ရက်မြောက်သောနေ့၌ထမြောက်တော်မူ၏လို့ပြောပါတယ်ခရစ်တော်သည်ကြိုတင်ပရောဖက်ပြုထားတဲ့အတိုင်းငါတို့အပြစ်ကြောင့်အသေးခံတယ်တကြိုပြီးမှကျမ်းစာလာတဲ့အတိုင်းပရောဖက်ပြုထားတဲ့အတိုင်း3ရက်မြောက်သောနေ့၌ပြန်ပြီးတော့မှရှင်ပြန်ထမြောက်တဲ့အရှင်ဖြစ်ပါတယ်ဒီနေ့ prophet ရဲ့စကားဒီနေ့တမန်ကျမ်းစာမှာဖော်ပြထားတဲ့အရာတွေအားလုံးဒီနေ့ခရစ်တော်သည်ပြည့်စုံစေသောအရှင်သခင်ဖြစ်တယ်ဓမ္မဟောင်းကျမ်းတစ်ကျမ်းကိုကျွန်တော်တို့ကြည့်အောင်ဆာလံ16ဆာလံ16ခုမြောက်သောဆာလံအပိုင်းငယ်30နဲ့7ကိုကျွန်တော်တို့ကြည့်တဲ့အခါမှာဒီနေ့အကြည့်ဒီဆာလံကိုဆက်ဆိုသောဒါဝိဒ်မင်းကြီးဒါဝိဒ်ဆက်ဆိုတဲ့ဆာလံထဲမှာမေရှိယနဲ့ပတ်သက်ပြီးတော့မှသူကြိုတင်ပြီးတော့မှဖော်ပြထားတဲ့အချက်ကိုကျွန်တော်တို့တွေ့ရပါတယ်။ဒီနေ့အငယ်30နဲ့7မှာဘယ်လိုရေးထားလဲအကြောင်းမူကားကိုတော်သည်အကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံ၌ပစ်ထားတော်မမူကိုတော်၏သက်ရှင်သောသူအားလည်းပုတ်ဆက်ခြင်းကိုရှိစေတော်မမူဘဲလျက်အသက်ရှင်ခြင်းလမ်းကိုပြညွှန်တော်မူလိမ့်မည်အထံတော်၌စုံလင်သောဝမ်းမြောက်ခြင်းအခွင့်နှင့်လက်ရာတော်နားမှာအစဉ်အမြဲပျော်မွေ့ခြင်းအခွင့်ရှိပါ၏ချစ်တော်ဓမ္မမိတ်ဆွေများဒီနေ့ခရစ်တော်လူစားတိတော်မခံယူသေးခင်လွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကဒါဝိဒ်မင်းကြီးကိုယ်တိုင်ကမေရှိယကတကယ်ပဲအသေးခံရမယ်သို့တော်လည်းပဲသူကပြန်ပြီးတော့မှရှင်ပြီးတော့မှချိန်တန်တဲ့အခါမှာစုံလင်သောဝမ်းမြောက်ခြင်းအခွင့်နဲ့လက်ရတော်နာမှာအစဉ်အမြဲပျော်မွေ့ခြင်းအခွင့်ကိုခံရမယ့်ပုဂ္ဂိုလ်ဖြစ်တယ်လို့ဒါဝိဒ်မင်းကြီးကကြိုတင်ပြီးတော့မှပရောဖက်ပြုခဲ့ပါတယ်16ခုမြောက်သောဆာလံပိုင်းငယ်30နဲ့7မှာဒီအကြောင်းအရာသည်ဓမ္မသစ်ကျမ်းထဲမှာလည်းပြန်ပြီးတော့မှပြည့်စုံတယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်ဘယ်မှာတွေ့ရလဲဆိုရင်တမန်တော်ဝတ္ထုခန်းကြီး1အငယ်29ကနေ30နှစ်တိကိုကျွန်တော်တို့ကြည့်ပါတမန်တော်ဝတ္ထုခန်းကြီး1အငယ်29ကနေပြီးတော့မှ30နှစ်အထိကျွန်တော်တို့ဖတ်လို့ရှိရင်ကျွန်တော်တို့ဒါတွေ့ရပါတယ်အကြောင်းမူကားကိုတော်သည်အကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံ၌ပစ်ထားတော်မမူကိုတော်၏တန်ရှင်သောသူအားလည်းပုတ်ဆက်ခြင်းကိုရှိစေတော်မမူဘဲလျက်အသက်ရှင်ခြင်းလမ်းကိုပြညွှန်တော်မူလိမ့်မည်မျက်နာတော်ကိုဖူးမြင်ရသောအပြင်ဝမ်းမြောက်သောစိတ်နှင့်အကျွန်ုပ်ကိုပြည့်စုံစေတော်မူလိမ့်မည်ဟုဒါဝိဒ်ဆိုသည်ဒီကြောင့်ရကတမန်တော်ကြီးရှင်ပေတရုကယူဒာလူတွေတပါးမျိုးသားတွေကိုဝေမျှတဲ့တရားဟောချက်တွေကအကြောင်းအရာတစ်စိတ်တစ်ပိုင်းပဲဖြစ်ပါတယ်ဆိုတော့အငယ်29ကနေဆက်ကြည့်တဲ့အခါမှာညီကိုတို့အမျိုးဤဘာဖြစ်သောဒါဝိဒ်၏အကြောင်းကိုငါသည်သင်တို့အားအတိအလင်းပြောပါရစေထိုဒါဝိဒ်သည်သေ၍တေကြိုသောတွင်းသည်ယခုတိုင်အောင်ငါတို့၌ရှိ၏ဒီနေ့မေရှိယပြန်ပြီးတော့မှရှင်ပြန်ထောက်မြောက်မယ်ဆိုတဲ့အကြောင်းကိုကြိုတင်ပရောဖက်ပြုခဲ့တဲ့ဒါဝိဒ်မင်းကြီးကနော်ဒါဝိဒ်ကိုတကြိုတဲ့တွင်းသူ့ရဲ့အုပ်ကူကတဲ့ယနေ့ထိရှိတယ်ပေါ့သူတို့ဣသရေလမှာသူတို့ယူဒပြည်မှာအယိုးလည်းပဲရှိနေသုံးပဲပေါ့အဲ့ဒီခေတ်တုန်းကသို့သောဒီနေ့ခရစ်တော်ဤထမြောက်ခြင်းသည်ကဘာပေါ်မှာဘာမှမကြံဘူးခရစ်တော်ထမြောက်တဲ့သတင်းစကားအဲ့ဒီသတင်းကောင်းပဲကြံပါတယ်ဒီနေ့အငယ်31နဲ့32ကိုကျွန်တော်တို့ဆက်ပြီးတော့မှကြည့်တဲ့အခါမှာပေတရုကဘယ်လိုမျိုးဆက်ပြောလဲခရစ်တော်ဤထမြောက်ခြင်းအကြောင်းကိုရည်မှတ်လျက်ထိုခရစ်တော်ဤစိတ်ဝိညာဉ်ကိုမရဏနိုင်ငံ၌ပစ်ထားတော်မမူအသားသည်လည်းပုတ်ဆက်ခြင်းသို့မရောက်ဟုအနာဂတံသဉာဏ်နှင့်ဟောလေ၏ထိုယေရှုကိုဘုရားသခင်ထမြောက်စေတော်မူသည်ကိုငါတို့ရှိသမျှသည်သက်သေခံဖြစ်ကြ၏ဒီနေ့ဒီကျမ်းပိုက်ကိုအခြေခံမယ်ဆိုရင်မေရှိယရှင်ပြန်ထမြောက်မယ့်အကြောင်းကိုဓမ္မဟောင်းထဲမှာကြိုတင်ပြီးတော့မှပြောထားတဲ့အကြောင်းအရာသည်ခရစ်တော်ရှင်ပြန်ထမြောက်ခြင်းအပြင်လက်တွေပြည့်စုံစေခဲ့တယ်လို့တမန်တော်တွေကလည်းအဲ့ဒီအကြောင်းအရာကိုလက်ဆင့်ကမ်းပြီးတော့မှတက်တည်ခံကြတယ်ငါတို့အားလုံးဒီပင်တက်တည်ဖြစ်ကြ၏လို့ပေတရုကိုယ်တိုင်ကဒါဟောပြောတယ်ဆိုတော့ကျွန်တော်တို့ဒီနေရာမှာတွေ့ရပါတယ်
တော့ဒီเจ้าရာသည်ထမြောက်ခြင်းသည်ဓမ္မဟောင်းကျမ်းတနည်းအားဖြင့်ဘုရားသခင်ကြိုတင်ပြောထားတဲ့အကြောင်းအရာကိုပြီးပြည့်စုံစေတဲ့အကြောင်းအရာဖြစ်ပါတယ်ဒုတိယတစ်ချက်ရှင်ပြန်ထမြောက်ခြင်းဟာဘာကိုသက်သေပြုလဲ resurrection establish the lordship of Christ လို့ပြောပါတယ် the lordship of Christ ခရစ်တော်ရှင်ပြန်ထမြောက်ခြင်းအားဖြင့်သခင်ယေရှုခရစ်တော်သည်သခင်အနေနဲ့အုပ်စိုးမဲ့သူဖြစ်တယ်ဆိုတဲ့အကြောင်းကိုသက်သေထူပါတယ် King of Kings ဘုရင်တကာတို့ဤဘုရင် Lord of Lord သခင်တကာတို့ရဲ့သခင်ဖြစ်မယ်ဖြစ်နေပြီဖြစ်တယ်ဆိုတဲ့အကြောင်းထမြောက်ခြင်းအဖြစ်သခင်ယေရှုခရစ်တော်ကသက်သေထူခြင်းဖြစ်ပါတယ်ဆိုတော့ပေတရုသက်သေခံတဲ့အကြောင်းဓမ္မတော်ဝတ္ထုခန်းကြီး2အငယ်33ကနေ36ထဲမှာကျွန်တော်တို့ဖတ်တဲ့အခါမှာသခင်ယေရှုခရစ်တော်ဟာတကယ်ပဲအောက်ဆိုးသောအရှင်ဖြစ်မယ်ဆိုတာကိုပေတရုကိုယ်တိုင်ကသက်သေထူခဲ့ပါတယ်ဟောပြောခဲ့ပါတယ်ဆိုအငယ်36မှာကျွန်တော်တို့ကြည့်အောင်ဓမ္မတော်ဝတ္ထုခန်းကြီး2အငယ်36မှာထို့ကြောင့်သင်တို့သည်လက်ဝါးကပ်တိုင်မှာကုမြတ်သောယေရှုကိုဘုရားသခင်သည်ခရစ်တော်အရာ၌၎င်းအစိုးရသောအရှင်အရာ၌၎င်းခန့်ထားတော်မူသည့်အကြောင်းကိုဣသရေလအမျိုးသားအပေါင်းတို့အတက်အမှန်သိမှတ်ကြလော့ဟုပေတရုဟောလေ၏တော့ဒီနေ့လက်ဝါးကပ်တိုင်မှာကုမြတ်ခံခဲ့ရတဲ့သခင်ယေရှုခရစ်တော်ဟာတဲ့ဘုရားသခင်သူ့ဘယ်လိုချီးမြှောက်တယ်လဲဘုရားသခင်ဒီခရစ်တော်အရာ၌၎င်းတဲ့ဒီခရစ်တော်ရဲ့လောကအတိတ်ပဲဒီခရစ်တော်ရဲ့လောကအတိတ်ပဲဒီ anointed one ဗိတ်သိက်ခံရတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီနေ့ဘုရားသခင်ကသခင်ယေရှုခရစ်တော်ကိုဗိတ်သိက်ပေးလိုက်တာလည်းဖြစ်တယ်သခင်အနေနဲ့အစိုးရသောအရှင်အရာ၌၎င်းတဲ့ဒီနေ့ခတ်သိမ်းသောအရာတို့ကိုအစိုးရတဲ့အရှင်အရာ၌ဘုရားသခင်ဒီခရစ်တော်ကိုခန့်ထားတယ်ဒီကြောင်းအရာကိုပေတရုကတက်တည်ခံပေးပါတယ်ကျွန်တော်တို့အရောက်စီတိုင်းလည်းပဲဒီအကြောင်းအရာကိုကြည်ကြံဖြင့်ခရစ်တော်သည်အောက်ဆိုသောအရှင်ဖြစ်တယ်။ထိုနည်း၎င်းပဲသခင်ယေရှုခရစ်တော်လည်းသူထမြောက်ပြီးတဲ့နောက်မှာသူကိုယ်တိုင်လည်းပဲသက်သေခံပါတယ်။ရှမဿဲခရစ်ဝင်ခန်းကြီး28အငယ်18ကိုကြည့်အောင်သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ပြီးတဲ့နောက်မှာတပည့်တော်တွေကိုသူကိုယ်တိုင်ပြောခဲ့တဲ့စကားရှိပါတယ်။အငယ်18မှာယေရှုသည်အနီးအပါးသို့ချဉ်းတော်မူပြီးလျှင်ကောင်းကင်ဘုံ၌၎င်းမြေကြီးပေါ်၌၎င်းစီရင်ပိုင်သောအခွင့်တကိုရှိသမျှတို့ကိုငါခံရပြီဒီနေ့ကောင်းကင်ဘုံသို့ပြန်ပြီးတော့မှမတဲကြွခင်မှာတပည့်တော်တွေနဲ့သူတွေ့တယ်သူရဲ့ထမြောက်ခြင်းကိုသူတက်သေးထူတာမကဘူးသူဟာဘယ်လိုမျိုးဗိတ်သိက်ခံရတဲ့ပုံကိုလဲဆိုတာကိုမာသဲခန်းကြီး28အငယ်28မှာသူကိုယ်တိုင်ပြောတယ်ကောင်းကင်ဘုံ၌၎င်းတဲ့မြေကြီးပေါ်၌၎င်းစီရင်ပိုင်သောအခွင့်တကိုရှိသမျှတို့ကိုငါခံရပြီသခင်ယေရှုခရစ်တော်အောက်ဆုံးမဲ့အရှင်သခင်ဖြစ်တယ်ဆိုတာကိုသူကိုယ်တိုင်သူ့ရဲ့နှုတ်ထဲကနေအတိအလင်းသက်သေထူတဲ့ဖရာသခင်ဖြစ်တယ်ဆိုတာကျွန်တော်တို့နားလည်ရပါထိုနည်း၎င်းပဲဘသူသက်သေထူသေးတယ်လဲလို့ကြည့်တဲ့အခါမှာရှင်ပေါလုလည်းပဲခရစ်တော်ဟာအရှင်သခင်ဖြစ်တယ်လို့သူသက်သေထူတယ်ကျွန်တော်ဘယ်မှာတွေ့ရလဲဆိုတော့ဖိလိပ္ပိဩဝါဒစာခန်းကြီး9ဖိလိပ္ပိဩဝါဒစာခန်းကြီး9အငယ်8ကနေ17ကိုကျွန်တော်တို့ဖတ်ကြည့်လို့ရှိရင်သခင်ယေရှုခရစ်တော်သည်အောက်ဆိုးမဲ့အရှင်ဖြစ်တယ်ဆိုတာကိုထမြောက်ခြင်းအဖြစ်သူသက်သေထူခဲ့တယ်ထို့သောလူဤဂုံအင်္ဂါလက္ခဏာနှင့်ပြည့်စုံလျက်အသေးခံခြင်းသာမဟုတ်လက်ဝါးကတိုင်မှာအသေးခံခြင်းတိုင်အောင်အစေကျွန်ခံ၍ကိုနှိမ့်ချတော်မူ၏ထို့ကြောင့်ဘုရားသခင်သည်ကိုတော်ကိုအလွန်ချီးမြှောက်၍ဘွဲ့နာမတကာတို့ထက်ကြီးမြတ်သောဘွဲ့နာမကိုပေးသနာတော်မူ၏အကြောင်းမူကားကောင်းကင်တရဝမြေကြီးတရဝမြေကြီးအောက်၌ရှိသောတရဝတည်းဟုသောခတ်သိမ်းသောတရဝတို့သည်ယေရှု၏ဘွဲ့နာမတော်ကိုဒူးထောက်၍ယေရှုခရစ်သည်သခင်ဖြစ်တော်မူ၏ဟုနောက်နေ့ဝန်ခံသည်ဖြင့်ခမဲတော်ဘုရား၏ဘုံအသေးတော်ကိုထင်ရှားစေကြမည်အကြောင်းသည်ဒီနေ့ဒီကနေ့ရှင်ပြန်ထမြောက်တော်မူသောသခင်ယေရှုခရစ်တော်ဘုရားသခင်သည်အောက်ဆိုသောအရှင်ဖြစ်တယ်ဘွဲ့နာမတကာထက်ကြီးမြတ်တဲ့ဘွဲ့နာမကိုဘုရားသခင်သူ့ကိုပေးလိုက်ပြီခတ်သိမ်းသောတရဝတို့သည်ယေရှု၏ဘွဲ့နာမတော်ကိုဒူးထောက်ပြီးတော့မှယေရှုခရစ်သည်သခင်ဖြစ်တော်မူ၏ဟုနောက်နဲ့ဝန်ခံသည်ဖြင့်ခ
ခမဲတော်ဘုရားရဲ့ဘောင်းအတည်ထင်ရှားစေမယ့်အကြောင်းဒီနေ့ကဘာနဲ့အဝမ်းကိုကြည့်တဲ့အခါမှာလူဦးရေအများဆုံးဘာသာကြီးသည်ခရစ်ယာန်ဘာသာပဲဖြစ်ပါတယ်ဒီနေ့ရေကြီးအောင်နိုင်ရှိတဲ့တော်နော်ကောင်းကင်တော်မြေကြီးတော်အားလုံးကယေရှုခရစ်တော်ရဲ့အဘွဲ့နာမအမိကိုဒူးထောက်ပြီးတော့မှယေရှုခရစ်ဒီသခင်ဖြစ်တော်မူ၏လို့နှုတ်နဲ့ဝန်ခံတဲ့အချိန်ဖြစ်ပါတယ်ယနေ့ခေတ်အချိန်ထိတိုင်အောင်ပြည့်စုံတဲ့ကျမ်းပိုက်ပဲဖြစ်ပါတယ်ဖိလိပ္ပိဩဝါဒစာခန်းကြီး9အငယ်8ကနေ17ကိုကျွန်တော်တို့ကြည့်လို့ရှိရင်တွေ့ရပါတယ်သခင်ယေရှုခရစ်တော်ကခမဲတော်ရဲ့လက်ရတော်ဘက်မှာယခုထိုင်နေပြီဒါကိုကျွန်တော်တို့တမန်တော်ဝတ္ထုခန်းကြီး9အငယ်33ကိုပြန်ပြီးတော့မှဖတ်မယ်ဆိုလို့ရှိရင်ခမဲတော်ဘုရားသားတော်သခင်ယေရှုခရစ်တော်နဲ့တန်ရှင်တော်ဝိညာဉ်တော်ဘုရားတည်ဟူသောသုံးပါးတဆူဘုရားသခင်ဟာအတူတူအလောက်လောက်တယ်ဆိုတာကိုတမန်တော်ဝတ္ထုခန်းကြီး9အငယ်33ထဲမှာကျွန်တော်တို့အတိအလင်းတွေ့ရပါတယ်ဒါဒီဒုတိယတစ်ချက်အနေနဲ့ထားမြောက်ခြင်းအပြင်ခရစ်တော်သည်သခင်ဖြစ်ကြောင်းကိုတက်တည်ထူတယ်တတိယတစ်ချက်အနေနဲ့နံပါတ်3တတိယတစ်ချက်အနေနဲ့ resurrection shows Christ defeat death Christ defeat Satan ဒီနေ့ပြရှင်ပြန်ထမြောက်ခြင်းကဘာကိုတက်တည်ထူလဲဆိုရင်သခင်ယေရှုခရစ်တော်သည်သေခြင်းကိုအောင်နိုင်တဲ့ဘုရားဖြစ်တယ်လို့ဒီနေ့စာတန်ကိုခြေမုံသောအရှင်ဖြစ်တယ်မာရဏနိုင်ငံကိုအောင်နိုင်တဲ့အရှင်ဖြစ်တယ်ဆိုတာကိုသက်သေထူပေးခြင်းဖြစ်ပါတယ်ကျွန်တော်တို့ကျမ်းတစ်ပိုက်ကိုတူတူဆင်ခြင်ရအောင်ဟေပြဲဩဝါဒစာအခန်းကြီး9အငယ်14ဟေပြဲဩဝါဒစာအခန်းကြီး9အငယ်14 15ဟေပြဲ9အငယ်14 15ထိုသူငယ်တို့သည်အသွေးအသားနှင့်ဆက်ဆံကြသောကြောင့်ခရစ်တော်သည်အသေးခံတော်မူသောအဖြစ်တေခြင်းတရားကိုအစိုးရသောသူတီးဟူသောမာရဏ၏တကိုးကိုချိုးဖဲ့ဖျက်ဆီးခြင်းက၎င်းတေဘေးကိုကြောက်၍တစ်သက်လုံးကြုံခံရသောသူတို့ကိုကယ်လွတ်ခြင်းက၎င်းထိုသူငယ်တို့၏နိတူအသွေးအသားကိုဆောင်ယူတော်မူ၏ဒီကျမ်းပိုက်ကိုကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်ဟာကားတိုင်းမှာအသေးခံခြင်းဒီနေ့ပြည့်သူရဲ့ရှင်ပြန်ထမြောက်ခြင်းအပြင်တေခြင်းတရားကိုအစိုးရတဲ့သူဖြစ်တဲ့မာရဏရဲ့တကိုးကိုချိုးဖဲ့လိုက်ပြီဒီနေ့တေခြင်းနိုင်ငံဖြစ်တဲ့မာရဏနိုင်ငံတေမင်းနေတဲ့မာရဏနိုင်ငံကိုလည်းပဲသခင်ယေရှုခရစ်တော်ကအောင်မြင်ပြီသူတယောက်တည်းပဲတေမင်းတေခြင်းကိုအောင်နိုင်တယ်စာတန်တကိုးကိုချိုးဖျက်တာမဟုတ်ဘူးဒီနေ့တေဘေးကိုကြောက်ပြီးတော့မှတစ်သက်လုံးကြုံခံရတဲ့ကျွန်တော်တို့အားလုံးကိုလည်းပဲကယ်လွတ်လိုက်ပြီဒီနေ့အပြစ်တရားရဲ့အခါကသေခြင်းဆိုတဲ့ဒီအရာကနေလည်းပဲထမြောက်ခြင်းအပြင်သခင်ရှုခရစ်တော်ကကျွန်တော်တို့အားလုံးအတွက်ချိုးဖဲ့ဖျက်ဆီးလိုက်ပြီကျွန်တော်တို့ဒီအပြစ်တရားအခါသေခြင်းဆိုတဲ့အရာကိုကျွန်တော်တို့ကြောက်စရာအကြောင်းမရှိတော့ဘူးနောက်တစ်ပိုင်းတေယောခန်းကြီး3ငယ်8မှာတေယောခန်းကြီး3ငယ်8နောက်ပိုင်းမှာကျွန်တော်တို့ကြည့်တဲ့အခါမှာမာရဏ၏အမှုတို့ကိုပယ်ဖျက်ခြင်းကဘုရားသခင်ဤသားတော်သည်ထင်ရှားပေါ်ထွန်းတော်မူ၏လို့ပြောပါတယ်ဒီနေ့ကားတိုင်းမှာခရစ်တော်အသက်ဆွတ်တဲ့အချိန်မှာစာရန်ကငါအောင်နိုင်ပြီခရစ်တော်ကိုသူအောင်နိုင်တယ်လို့သူကိုသူထင်ခဲ့တယ်ဒါပေမဲ့3ရက်မြောက်တဲ့နေ့မှာသခင်ယေရှုခရစ်တော်ထမြောက်ခြင်းအဖြစ်စာရန်ရဲ့တကိုးအားလုံးကိုပယ်ဖျက်ဖို့သခင်ယေရှုခရစ်တော်ပေါ်ထွန်းတာတေယောခန်းကြီး3အငယ်8အဖြစ်ကျွန်တော်တို့တွေ့ရပါယောမဩဝါဒစာခန်းကြီး6ငယ်8ကနေ9ကိုကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်တည်ခြင်းကနေထမြောက်ခြင်းအပြင်တည်ခြင်းနဲ့အစဉ်ကင်းလွတ်ဖို့ဖြစ်တယ်တည်ခြင်းနဲ့အစဉ်ကင်းလွတ်ဖို့ဖြစ်တယ်ဒီနေ့သူကိုယ်တိုင်ကင်းလွတ်တာမကဘဲနဲ့ငါကိုယုံကြည်တော့သူရှိသမျှတို့သည်လည်းပဲတည်ခြင်းနဲ့အစဉ်မပြတ်ကင်းလွတ်ကြလိမ့်မည်လို့ရှင်ယောဟန်ဩဝါဒစာခန်းကြီး7အငယ်25 26မှာတည်ခြင်းကိုအစိုးရတဲ့ပုဂ္ဂိုလ်ဖြစ်တယ်လို့သူကိုယ်သူသက်သေထူခဲ့တဲ့အရှင်ဖြစ်ပါတယ်ဒါကြောင့်မလို့ခရစ်တော်ဟာတည်ခြင်းကိုအောင်နိုင်သောအရှင်ဖြစ်တယ်တိကောခန်းကြီး15အငယ်55မှာပေါလုကဘယ်လိုပြောလဲအိုသေမင်းသင်ဤလက်နဲ့ကအဘယ်မှာရှိသနည်းအိုမရဏနိုင်ငံသင်ဤအောင်ခြင်းကအဘယ်မှာရှိသနည်းဒီနေ့ကျွန်တော်ယုံကြည်သူအားလုံးလည်းပဲပေါလုကြွေးကြော်တဲ့ကဲတော့ကျွန်တော်တို့ကြွေးကြော်နိုင်ပြီခ
คริสต์จะนรกเล็กแค่ยาวจีเป็นมาโก้กว่าตัวอาลงตีไม่ยันเล่นเนกะเป็นมาชิดนี้จะนรกไม่นายบีโอมรณะนายกันตีเอาเจ้าเป็นมาเลยจะนรกช่วยจอนายบีสุดท้ายมาไม่สวยมีตะกี้ชุกคริสต์ชิมจันทำยาวแม่ลุตุกูตูโจปีรมาคริสต์กูได้กันตัวตีแข่งยาแม่แต่โจชิงกูเล็กแข่งยาแม่แต่โจปีเรน่าต้องเยี่ยมยาวเดนี่มาตัวกูได้ชิมจันทำยาวแม่เจ้าสักคนในใจใดๆตัวเปียวแค่บ่าคริสต์วิญญาณเลี้ยจันทร์สลังกูจะนรกเลี้ยหลาจีเด็กกันมาสักคนในใจใดๆคริสต์ก็ตัวตีปีรมาต้องเยี่ยมยาวเดนี่มาเปลี่ยนปีรมาทำยาวแม่สุดาตัวโจปีรมาพบยาปีบ่าทีนี้ตะกี้ชุกคริสต์อเมริกันชิมเปียนทำยาวเดสุดากูตัดตีแข่งในดูรีเลชิจ่าบ่าสุดาตะกี้ชุกคริสต์ชิมเปียนทำยาวเดจังกูตัดตีแข่งในดูรีเทกันนี่ปีรมาอโชกูจะนรกจีอ่ะสุดาคริสต์ตะกี้ทำยาวแค่บ่าเลยอเมริกันชิมเปียนทำยาวเดสุดากูตัดตีแข่งในดูรีชีเดปัตตมาตะพวยนี่เนี่ยมาร์กาดลามารีนี่ชาโตมารีลูเจนซากาเอลูยีบ่าเลยชิมาเตคริวินขันยินเนสชีอันยังติการนี่กูชิมาเตคริวินขันยินเนสชีอันยังติการนี่กูกูจีเด็กขามาไอ้မျိုးသမီးတွေကတခင်ရှုခရစ်တော်တကယ်ရှင်ပြန်ထမြောက်တယ်ဆိုတာကိုတပည့်တော်စီကိုသွားပြီးတော့မှပြေးပြီးတော့မှတရင်ကောင်းသွားပြောတယ်ဒုတိယတစ်ဖွဲ့အနေနဲ့ကျွန်တော်ရှင်လုကာခရစ်ဝင်ခန်းကြီး24အငယ်73ကနေ35ကိုဖတ်ကြည့်တဲ့အခါမှာအေးမောက်ရွာကိုသွားတဲ့လမ်းမှာတပည့်တော်နှစ်ပါးနဲ့ခရစ်တော်နဲ့အတူတူလမ်းလျှောက်သွားတယ်အဲ့ဒီအေးမောက်ရွာကိုသွားတဲ့လမ်းမှာသခင်ရှုခရစ်တော်ကသူတို့မျော်လင့်နေတဲ့တကယ်ရှင်ပြန်ထမြောက်မယ်လို့ကတိပေးထားတဲ့ယေရှုဖြစ်တယ်ဆိုတာကိုသူပြန်ပြီးတော့မှသူတို့ကိုပြန်ပြီးတော့မှသက်သေထူပါတယ်နောက်တတိယတစ်ဖွဲ့အနေနဲ့တပည့်တော်တွေစီကိုသူကိုယ်တိုင်လာပြီးတော့မှထင်ရှားဖော်ပြတယ်တပည့်တော်တွေစီကိုသူကိုယ်တိုင်လာပြီးထင်ရှားဖော်ပြတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး20အငယ်20ကနေ31ထဲမှာကျွန်တော်တို့တွေ့ရတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး20အငယ်20ကနေ31ထဲမှာအဲ့ဒီထဲမှာနော်မထိမတွေ့ရမကန်ရရင်မယုံဘူးဆိုတဲ့သောမပေါ့နော်တန်တရားပုဂ္ဂိုလ်တပည့်တော်တွေထဲကသောမဆိုတဲ့ပုဂ္ဂိုလ်သူကိုယ်တိုင်သူ့ရဲ့လက်ကဒဏ်ရာတွေကိုဖော်ပြတယ်သူ့ရဲ့နံရိုးထိုးတဲ့ဒဏ်ရာတွေသူဖော်ပြခြင်းအပြင်သူသည်တကယ်ပဲကားတိုင်းတိုင်းအသေးခံခဲ့သောသူတို့ရဲ့သခင်အမှန်တကယ်ဖြစ်တယ်ဆိုတာကိုသူသက်သေထူခဲ့ပါတယ်နောက်တစ်ဖွဲ့အနေနဲ့အခြားသောတမန်တော်တွေအခြားသောတပည့်တော်တွေနဲ့ပေါလုကိုယ်တိုင်ကိုဘုရားသခင်ယေရှုခရစ်တော်ကသက်သေဖော်ပြတယ်တိကောခန်းကြီး15အငယ်8ကနေအငယ်9ကနေ10မှာကျွန်တော်တို့တွေ့ရတိကောခန်းကြီး15အငယ်9ကနေ10မှာကေဖသည်ကိုတော်ကိုမြင်ပြီးမှတစ်ကြိမ်နှစ်ပါးသောသူတို့သည်မြင်ရကြ၏ထိုနောက်ညီအကို900မကတပြိုင်နက်မြင်ရကြ၏ထိုသူတို့တွင်အများသောသူတို့သည်ယခုတိုင်အောင်အသက်ရှင်ကြသေး၏အချို့တို့သည်အိပ်ပျော်ကြပြီထိုနောက်ယာကုပ်မြင်ရ၏ထိုနောက်တမန်တော်အပေါင်းတို့သည်မြင်ရကြ၏နောက်ဆုံး၌အချိန်မတော်မတန်ဖွာသောသူကဲ့သို့ဖြစ်သောငါပင်မြင်ရ၏ဆိုတော့တာဝကြည်ခြင်းဖြင့်ပေါလုကသခင်ယေရှုဟာတကယ်ပဲရှင်ပြန်ထမြောက်တဲ့အရှင်ဖြစ်သလိုသူတကယ်ရှင်ပြန်ထမြောက်တဲ့အကြောင်းကိုလက်တွေ့လူတွေတကယ်မြင်ခဲ့ရပါတယ်ဆိုတာကိုတိကောခန်းကြီး15အငယ်9ကနေ10ထိကျွန်တော်တို့ကြည့်တဲ့အခါမှာEaster Sunday တကယ်ပဲရှိတယ်ခရစ်တော်တကယ်ပဲထမြောက်တယ်ဆိုတာကိုသက်သေထူနေပါတယ်ချစ်တော်မိတ်ဆွေများ Easter Sunday ကျွန်တော်တို့ဘာဆင်ခြင်ကြမလဲကင်ရှုခရစ်တော်ရှင်ပြန်ထမြောက်ခြင်းအဖြစ်ကျွန်တော်တို့အရာစီတိုင်းလည်းပဲမိမိအသက်တာကိုပြင်ဆင်ခြင်းအဖြစ်ကျွန်တော်တို့ဆင်ခြင်ဖို့လို့ပြောတဲ့အခါမှာအချက်၃ချက်နဲ့ကျွန်တော်တို့ဒီကွာဆင်ခြင်ကြရအောင်အချက်၃ချက်အနေနဲ့ကျွန်တော်တို့ဆင်ခြင်ကြရအောင်နံပါတ်၁ချက်အနေနဲ့ the assurance of forgiveness ခွင့်လွှတ်ခြင်းအတွက်အာမခံချက်ဘုရားသခင်ပေးလိုက်ပြီဒီနေ့ဘုရားသခင်ခရစ်တော်သွန်းတဲ့အသွေးတော်အပြည့်ကျွန်တော်တို့ရဲ့အပြည့်ရှိသမျှကိုဆေးကြောပေးပြီးယေရှုခရစ်တော်ရဲ့အသွေးတော်အပြည့်ကျွန်တော်တို့ရဲ့အပြည့်အားလုံးကိုဘုရားသခင်ကခွင့်လွှတ်လိုက်ပြီထိုဒီ၎င်းပဲကျွန်တော်တို့အရောက်စီတိုင်းအချင်းချင်းတယောက်နဲ့တယောက်ခွင့်လွှတ်ကြဖို့ကျွန်တော်တို့ဆင်ခြင်ဖို့ဖြစ်ပါတယ်တယောက်နဲ့တယောက်ကျွန်တော်တို့ခွင့်လွှတ်ဖို့အရေးကြီးတယ်ဆိုတာကိုကောလောသဲဩဝါဒစာ
အခန်းကြီး3ကောလောသဲဩဝါဒစာအခန်းကြီး3အငယ်73မှာကျွန်တော်တို့ဆင်ခြင်ရပါတယ်ကောလောသဲဩဝါဒစာအခန်းကြီး3အငယ်73ထဲမှာကျွန်တော်တို့ကြည့်အောင်တယောက်၌တယောက်အပြစ်တင်စရာအခွင့်ရှိလျင်အချင်းချင်းသီးခံ၍အပြစ်ကိုလွတ်ကြလောခရစ်တော်သည်သင်တို့၏အပြစ်ကိုလွတ်တော်မူသကဲ့သို့ထိုနည်းတူပြုကြလောလို့ပြောပါတယ်ချစ်တော်မိတ်ဆွေများ Easter Sunday ဒီနေ့အပြင်ခရစ်တော်အသေးခံပြီးတော့မှထမြောက်ခြင်းကျွန်တော်တို့ရဲ့အပြစ်ကိုခရစ်တော်လွတ်တော်မူသကဲ့သို့ကျွန်တော်တို့အချင်းချင်းသီးခံပြီးတော့မှတယောက်နဲ့တယောက်အပြစ်ကိုခွင့်လွှတ်ဖို့အင်မတန်ရည်ကြီးပါတယ်တယောက်နဲ့တယောက်အပြစ်တင်ခွင့်အပြစ်တင်စရာအခွင့်ရှိရင်အချင်းချင်းသီးခံပြီးတော့မှကျွန်တော်တို့အပြစ်ကိုလွတ်ကြဖို့ဆင်ခြင်ဖို့ဖြစ်ပါတယ်နောက်ကျမ်းတစ်ပိုက်အနေနဲ့ရှင်မဿဲခရစ်ဝင်ခန်းကြီး6အငယ်14 15ရှင်မဿဲခရစ်ဝင်ခန်းကြီး6အငယ်14နဲ့15မှာဒီလိုပြောပါတယ်သခင်ယေရှုပြောပါတယ်သင်တို့သည်သူတစ်ပါးတို့၏အပြစ်ကိုလွတ်လင်ကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အဘသည်သင်တို့၏အပြစ်ကိုလွတ်တော်မူမည်သင်တို့သည်သူတစ်ပါးတို့၏အပြစ်ကိုမလွတ်လင်သင်တို့အဘသည်သင်တို့၏အပြစ်ကိုလွတ်တော်မမူဒီနေ့ဘောပေါက်ပါတယ်ကျွန်တော်တို့သူတစ်ပါးရဲ့အပြစ်ကိုမလွတ်ဘူးဆိုရင်တဲ့ကောင်းကင်ဘုံမှာရှိတဲ့ကျွန်တော်တို့ရဲ့အဖဖရာသခင်လည်းပဲကျွန်တော်တို့ရဲ့အပြစ်ကိုမလွတ်ဘူးတဲ့သူတစ်ပါးရဲ့အပြစ်ကိုလွတ်ဖို့သခင်ယေရှုခရစ်တော်ကျွန်တော်တို့ကိုမိန့်ပါပါတယ်ဒုတိယတစ်ချက်အနေနဲ့ရှင်ပြန်ထမြောက်ခြင်းနေ့မှာကျွန်တော်တို့ခရစ်တော်ကကျွန်တော်တို့ကို bright hope တောက်ပတဲ့မျှော်လင့်ချက်ကိုကျွန်တော်တို့ပေးလိုက်ပြီဒီနေ့ကျွန်တော်တို့မျှော်လင့်ခြင်းကိုရဖို့သူများဖြစ်လာပြီယုံကြည်သူများကျွန်တော်တို့ခရစ်တော်ထမြောက်ခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ဒီမျှော်လင့်ခြင်းကိုရတော့သူများဖြစ်တဲ့အတွက်ကြောင့်ဒီနေ့မျှော်လင့်ခြင်းကင်းမဲ့နေတဲ့သူတွေကိုကျွန်တော်တို့ဝေမျှဖို့ဆင်ခြင်ရအောင်အခြားကျွန်တော်တို့ပတ်ဝန်းကျင်မှာမျှော်လင့်ခြင်းမရှိတဲ့သူတွေအများကြီးရှိပါတယ်မျှော်လင့်ခြင်းမဲ့နေတဲ့သူတွေအများကြီးရှိပါလိမ့်မယ်ထိုမျှော်လင့်ခြင်းမဲ့နေသောသူတွေစီကိုကျွန်တော်တို့သွားပြီးတော့မှကျွန်တော်တို့ရတဲ့ဒီမျှော်လင့်ခြင်းအကြောင်းကိုကျွန်တော်တို့သွားပြီးတော့မှတက်တည်ထူဖို့အရေးကြီးပါတယ်ခုနအေးမောက်လမ်းမှာတွေ့တဲ့တပည့်တော်နှစ်ပါးကဲ့သို့သခင်ယေရှုခရစ်တော်တကယ်ပဲသူတို့မျှော်လင့်နေတဲ့မေရှိယပဲသူတို့မျှော်လင့်နေတဲ့သခင်ယေရှုခရစ်တော်ပဲလို့သိတဲ့အခါမှာတပည့်တော်တွေစီကိုသွားပြီးတော့သူတို့ချက်ချင်းပဲသွားပြီးတော့မှဝေမျှတယ်လို့ဒီနေ့မျှော်လင့်ချက်မဲ့နေတဲ့သူတွေစီကိုလည်းကျွန်တော်တို့သွားဖို့ရည်ကြည်ပါတယ်သက်တာလောနေဩဝါဒစာပထမဆောင်အခန်းကြီး4အငယ်73နဲ့14ကိုကျွန်တော်တို့ကြည့်တဲ့အခါမှာတစ်သက်အခန်းကြီး4အငယ်73နဲ့14ညီအကိုတို့မျှော်လင့်ခြင်းမရှိသောအခြားသူတို့သည်ဝမ်းနဲ့တကယ်တော့တင်တို့ဒီဝမ်းမနေမိအကြောင်းအိပ်ပျော်သောသူတို့၏အမှုအရာကိုမသိဘဲနေစဉ်ချင်းကငါတို့အလိုမရှိယေရှုသည်သေပြီးမှတဖန်ထမြောက်တော်မူသည်ကိုငါတို့သည်ယုံနေထိုနည်းတူယေရှု၌အိပ်ပျော်သောသူတို့ကိုလည်းထိုသခင်နှင့်အတူဘုရားသခင်ပို့ဆောင်တော်မူလိမ့်မည်ဒါပဲဒီနေ့ Easter Sunday ကျွန်တော်တို့တောက်ပတဲ့မျှော်လင့်ချက်ကိုပေးတဲ့နေ့ဖြစ်တယ်ဒီနေ့ခြားသူတွေမျှော်လင့်ခြင်းမရှိတဲ့သူတွေဝမ်းနည်းတယ်ဒါပေမဲ့ကျွန်တော်တို့ဝမ်းနည်းစရာအကြောင်းမရှိဘူးဆိုတော့ဝမ်းနည်းစရာအကြောင်းမရှိဘူးလို့ပြောတဲ့အခါမှာယေရှုကသေပြီးမှတဖန်ထမြောက်တယ်ဆိုတာကိုကျွန်တော်တို့တကယ်ယုံနေဆိုရင်တဲ့ထိုနည်းတူယေရှု၌အိပ်ပျော်တဲ့သူအားလုံးထိုသခင်နဲ့အတူဘုရားသခင်ပို့ဆောင်မယ်ဒီနေ့နောက်ဆုံးသောနေ့နောက်ဆုံးသောစီရင်ခြင်းနေ့မှာကျွန်တော်တို့အားလုံးဒီထိုသခင်နဲ့အတူထမြောက်ခြင်းအခွင့်ကိုရှိပဲထမြောက်ခြင်းအခွင့်ကိုကျွန်တော်တို့ရမှာဖြစ်ပါတယ်နောက်ဆုံးသုံးချက်တစ်ချက်အနေနဲ့ပါဆင်ခြင်ရမယ်ဆိုတော့ go tell the truth the good news ပေါ့ကျွန်တော်တို့အားလုံးကကိုကြားတဲ့ခရစ်တော်ရဲ့သတင်းကောင်းကိုကျွန်တော်တို့သူတစ်ပါးစီကိုသွားပြီးတော့မှသတင်းကောင်းဝင်ကြဖို့ကျွန်တော်တို့အားလုံးယုံကြည်သူများရဲ့တာဝန်ဖြစ်ပါတယ်ဒီနေ့အမျိုးသမီးများနော်မျိုးသမီးများကဲ့သို့တပည့်တော်များကဲ့သို့ခရစ်တော်တကယ်ပဲအမှန်တကယ်ရှင်ပြန်ထမြောက်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့လူအပေါင်းစီကိုကျွန်တော်တို့သွားပြီးတော့မှသတင်းကောင်းကိုလက်စကံဝေမျှဖို့ကျွန်တော်တို့ဒီအချက်တွေနဲ့ကျွန်တော်တို့ဆင်ခြင်ခွန်အားယူရပါတယ်။အကြောင်းမျိုးဒီနေ့ရဲ့နှုတ်ကပတ်တော်တရားဒေသနာကိုပြန်ပြီးတော့မှချုပ်ရမယ်ဆိုလို့ရှိရင်ထမြောက်ခြင်းမရှိဘူးဆိုရင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာလည်းအကျိုးမရှိဘူး။ကျွန်တော်တို့အားလုံးဒီအပြစ်တရားအောက်၌ရှိနေပါသေးတယ်။ထိုအရာကိုသခင်ယေရှုခရစ်တော်ကအောင်နိုင်ခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ထမြောက်ခြင်းသည်ခရစ်ယာန်ဘာသာ၏အခြေခံအုတ်မြစ်ဖြစ်တယ်။
tham nhau trên áp thì ở chất tông chất của Christ đó tất để chú kê đấy đầm mà hông thế mà anagati zaga của piê dầu gì đấy ở xem chất đấy đầm ba nè tất chất này tham nhau trên áp thì tất khi Giêsu Christ đó thì ông số mẹ ở xem tất khi chất đấy số đấy cha của tất để chú đấy nào giống tất cả tất chất này tham nhau trên áp thì tất khi Giêsu Christ đó thì tề chính của ông này đó phải áp chất đó sa đen chỉ mong đó ở xem chất đấy Marana này ngang của ông này đó ở xem chất đấy số đó của tất để chú lại xem chất vào đấy thôi cháu chứ to nhung chỉ tu tiên là mà mai sự lưng đủ thì khi Giêsu Christ đó cho nó đối với khen chính cả đây bé sĩ bảo đấy cho nó đối tham nhau đấy sẽ thì của dùng chỉ trên thì cho nó đối dùng chỉ trên thì lấy về chú sĩ bảo đấy cho nó đối tất thì khen trên thì lấy về mà nó tất thì mà hậu đâu bảo mà nó tất thì biết đó bảo đi thôi cháu nó thì tất thì của cho nó đối thao ra tất thì này cho nó đối sâu cái video mà Christ đó ít tham nhau trên sao của tu du ba rồi gì thì bây giờ lên trên mẹ này đó tụi mình cho nó toa bị rồi mà vì nhà lên sinh cái này cho đó dùng chỉ tụi lòng trên này cho bà gì nè cho nó lòng số diện trong cha này này cứ trên cả làm mà Christ đó phiền tì trên của ông này đó nhìn tê trên của cho nó yêu gì đấy khán giả yêu xin này cho bà gì cho nó lòng xây chân ta trên của ít chân mà trên này sen thao ra bây giờ này cho bà gì lòng của mà phiền kinh cảm gì bà gì amen